ကျွန်တော်တို့ချင်းပြည်နယ်ရဲ့အရေးနဲ့ပတ်သက်ပြီးမှလက်ရှိကျွန်တော်ကြုံတွေ့နေရတဲ့အရာတွေနဲ့ပတ်သက်ပြီးမှကျွန်တော်တို့ဒါပြည်သူလူထုတွေတရက်လုံးဒီအဝတ်နဲ့စရာတွေကျွန်တော်ကြုံတွေ့နေရတယ်ဒီကလေးစစ်သားစုဆောင်းမှုတွေလည်းကျွန်တော်ကြုံတွေ့နေရတယ်ဒါကျွန်တော်တို့ဒီဟွမ်ကိုရမ်ဒေတာဖက်မှာပြဿနာတစ်ဖက်ကအေးသွားပြီဆိုတဲ့တိုင်အောင်ကျွန်တော်မရာဖက်မှာလည်းကျွန်တော်တို့အခုလိုပြန်လည်ပြီးမှအချင်းချင်းဒီ CDF မရာနဲ့ MDF တို့ပြန်လည်တိုက်ခိုက်မှုတွေဖြစ်လာတဲ့အခါမှာကျွန်တော်တို့ချင်းပြည်သူလူထုတရက်လုံးဒါပူဆွေးတောက်ကရောက်နေရတဲ့အရာတွေနဲ့ကြုံတွေ့နေရတယ်အဲ့ဒါကြားထဲမှာခုနဒါဆရာတော်တင်ပြောသလိုပဲကျွန်တော်ချင်းပြည်တောင်ပိုင်းကိုလည်းဒါအလုံးရင်းနဲ့ထိုးစစ်ဝင်လာဖို့ရန်အတွက်လည်းသူတို့ပြင်ဆင်နေတယ်ဆိုတာကိုကျွန်တော်ကြားသိနေရတယ်အဲကြောင့်ချင်းပြည်နယ်ရဲ့လက်ရှိအခြေအနေနဲ့အတူကျွန်တော်တို့စစ်ရေးနိုင်ငံရေးတုံ့တက်ချက်ကျွန်တော်တို့ရဲ့လိုအပ်ချက်လေးတွေကိုပြန်လည်ပြီးမှဒါပြောတင်ပြောထိုက်တဲ့အရာလေးတွေကိုမျှဝေပေးဖို့ရန်အတွက်အခုချိန်မှာပုထက်ကိုဆက်လက်ပြီးမှအချိန်ပေးသွားကြရအောင်เนาะအတန်မြူထားတဲ့ပုထက်ဟုတ်ပြီဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့လက်ရှိချင်းပြည်အရေးကအားလုံးသိတဲ့အတိုင်းချင်းပြည်ရဲ့အနေငယ်သောမတူဝေးပြမှုကြောင့်ချင်းပြည်ရဲ့ယနေ့ထိကြုံနေတဲ့ပြဿနာအခုကြုံတွေ့နေတဲ့ပြဿနာတွေကချင်းပြည်ရဲ့ပကတိအနေအထားကိုကျွန်တော်တို့ဘယ်လောက်ထိမတူကွဲပြားမှုတွေရှိနေတယ်လဲဆိုတာဖော်ပြနေတာပါပဲဒါပေမဲ့အဲ့ဒီမတူကွဲပြားမှုတွေကကျွန်တော်တို့အခုမှဖြစ်လာတာမဟုတ်ဘဲနဲ့ရခင်ကလေးကကျွန်တော်တို့ပြောနေတယ်ကျွန်တော်တို့ဒီဟာဒီကျွန်တော်တို့တွေးခိုပုံစဉ်းစားပုံကဒီ tribalism data ဆွဲမျိုးနေဆွဲဆိုတဲ့ဟာဒီကအမျိုးသားအဆင့်ချင်းဆိုတဲ့အမျိုးသားအဆင့်ကိုအင်မတန်မှလွှမ်းမိုးနေသေးတယ်ဆိုတာဒီနေဦးတော်လှန်ရဲ့အခုလက်ရှိကြုံတွေ့နေရတဲ့ဟာပဲဖြစ်ပါတယ်တခြားလုံးကျွန်တော်တို့ပြောနေတဲ့ဟာအခုအဲ့ဒါလို့ကြုံနေရတဲ့ဟာပေါ့ဒီနေ့ဒီချိန်မှာကျွန်တော်တို့လင်းနေကန်ပြီးတော့ဒီစစ်ကောင်စီကိုတော်လှန်နေတဲ့အချိန်လင်းနေပါလာတော့အဲ့ဒါတွေကပို့ပြီးတော့ရှက်ရရှိအတွက်အန္တရာယ်ပိုရှိလာတာပေါ့မှန်ဆိုရင်တော့လင်းနေကန်ဆိုတာနိုင်ငံရေးအဖြစ်နောက်ဆုံးရှာရတဲ့ပြဿနာဖြေရှင်းနည်းဖြစ်ပါတယ်လွယ်တာမဟုတ်ဘူးအဲ့ဒါကိုဒီနေ့အထိကျွန်တော်တို့မှဒီနေ့ကြုံနေရပြီဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကရှင်းပထမဦးဆုံးဘုံရန်သူကိုကျွန်တော်တို့သိရမယ်လုတ်တဲ့နေရာမှာအဓိကနဲ့တာမညကိုခွဲခြားတတ်ရမယ်အဓိကကပါလေကျွန်တော်တို့တာမညကပါလေပထမဆုံးကျွန်တော်တို့လုပ်ရမှာကအဓိကကိုလုပ်ရမှာဘုံရန်သူကိုကျွန်တော်တို့တိုက်ရမှာဖြစ်တယ်အခုကတော့ဘုံရန်သူကကျွန်တော်တို့အခုအားလုံးတိုက်ထုတ်နေတယ်ဆိုပေမဲ့ကျွန်တော်တို့အခုကအထဲကပြဿနာတာမြတ်ဖြစ်တဲ့ပြဿနာကျွန်တော်တို့ကအသားပေးနေရတဲ့တချို့ဒီတာဒီမှာရှိလာတယ်အဲ့ဒါကကျွန်တော်တို့ရဲ့တော်လှန်ရေးရေရှည်အတွက်ပြန်ပြီးတော့ကျွန်တော်တို့ဥတီချက်ရောက်ဖို့တကယ်အဟန့်အတားကြီးဖြစ်လာတယ်အဲ့ဒါကိုတစ်ဖက်ကအခွင့်ကောင်းယူပြီးတော့အဲ့ဒီမတူကွဲပြားမှုအကွဲပြားကိုသူတတ်ရှုတွေးခွဲဖို့
ကျိုးစားလာတော့ကိုလေတွေ့ရတယ်ဒါပေမဲ့အဲ့ဒါကိုကိုယ့်ဟာကိုပြန်ဆန်းစစ်ဖို့လိုတယ်ရန်သူကတတ်ရှူလို့ဖြစ်နေသလားကိုယ့်ဟာကိုပဲကိုယ့်အကျိုးစီးပွားကြောင့်တစ်ခုကြောင့်ကြည့်ပြီးတော့အဲ့ဒါလို့ဖြစ်နေသလားဆိုတာတီးဖို့လိုတော့ဒီနေ့ဒီချိန်မှာကတော့အဓိကဘုံရန်သူတိုက်ထုတ်ရမယ့်အချိန်ဖြစ်တယ်ဒီနေ့ဒီချိန်မှာကိုယ့်အကျိုးစီးပွားထက်ကျွန်တော်တို့မှာရှိပါတယ်ကိုယ်နဲ့မိသားစုရှင်လာရင်မိသားစုအရေးကိုဦးစားပေးရမယ်မိသားစုနဲ့အခုအများစုရှင်လာရင်အများစုကိုပေးရမယ်မြို့နယ်စုဒေသနဲ့အမျိုးသားအစင်းနဲ့ရှင်လာရင်အမျိုးသားရေးကိုဦးစားပေးရမယ်ဆိုတာဖြစ်ပါတယ်အဲဒါကြောင့်ဒီနေ့ဒီချိန်မှာကျွန်တော်တို့ကကိုယ့်ဟာကိုပြန်ပြီးတော့ဆန်းစစ်ဖို့လိုတယ်အဲဒါကြောင့်ကျွန်တော်တို့မှာရှင်းနေမှာကတော့အဓိကဒီတော်လှန်ရေးမှာမဟာဗျူဟာချထားတာဖြစ်ပါတယ်ကျွန်တော်တို့ရဲ့လူချင်းတဲ့ရည်မှန်းချက်ပန်းတိုင်ရောက်ရှိဖို့အတွက်ကျွန်တော်တို့ရဲ့မဟာဗျူဟာကစီးရဲနဲ့နိုင်ငံရေးကိုဟန်ချက်ညီညီဖော်ဆောင်ဖို့ဖြစ်ပါတယ်ဆိုတော့အခုကကျွန်တော်တို့ကစီးရဲအရာဘုံရန်သူကိုတိုက်ထုတ်နေရမယ့်အချိန်မှာနိုင်ငံရေးအရာဒေသအတွင်းမှာသူ့နေကိုနေဆိုတာမျိုးဖြစ်လာနေတဲ့အကြခါကြတော့စီးရဲနဲ့နိုင်ငံရေးကဟန်ချက်မညီဘူးစီးရဲကိုအသားပေးနေရမယ့်အချိန်ကိုနိုင်ငံရေးကိုဘယ်လိုတီဆောက်မလဲဆိုတဲ့နေရာမှာနိုင်ငံရေးထက်ကအဲ့ဒါပါလာတော့ဆိုတော့အဲ့ဒီအခက်အခဲကရေရှိမှာကျွန်တော်တို့အတွက်အမျိုးသားရေးအန္တရာယ်ဖြစ်သွားနိုင်တယ်အဲ့ဒါကျွန်တော်တို့ထဲမဟုတ်ဘူးတပြည်လုံးကြုံတွေ့နေရတဲ့ဟာအခုနကပြောသွားတဲ့ဟာအခုညီနောင်ဒီမှာဖြစ်ပျက်နေတဲ့ဟာဒီကြုံတွေ့နေရတယ်အဲ့ဒါဒီနေ့ဒီချိန်မှာကအခုအားလုံးတည်တဲ့အတိုင်းစစ်ကောင်စီကစစ်ကော်မရှင်ကရွေးကောက်ပွဲလုပ်နိုင်ဖို့သူကတေးသေးချာချာကြော်ညာပြီးသားပြောပြီးသားဖြစ်ပါတယ်ကျွန်တော်တို့တည်တယ်အဲ့ဒါအဲ့ဒီအတွက်ပြင်ဆင်မှုလုပ်ရမယ်အဓိကအခုပြောချင်တာကချင်းအရေးဆိုတော့ချင်းပြည်ကိုဟိုဘက်တောင်ဘက်ကနေမြောက်ဘက်ကနေစီချောင်းကြီးတက်လာဖို့သူတို့အင်အား၄-၅ ထောင်သူစီးနေတယ်ချင်းပြည်အစကတော့တခါရောက်ပြီးပြီပေါ့တောင်ဘက်ပိုင်းမှာတော့အခုအဲ့ဒီနေစတီရောက်လာအဲ့ဒါဒီကိုကျွန်တော်တို့ပြန်လည်ပြီးတော့ဘယ်လိုချိန်မှုမလဲဆိုတဲ့ဟာကအဓိကကျွန်တော်တို့net ဖြန့်တစ်ဖက်ခါကြုံရမယ့်ဟာဖြစ်တယ်အခုလဲကျွန်တော်တို့ဒီလက်ရှိချင်းပြည်နယ်ပြင်ဖက်ကျန်တာဖက်နမွန်တာဖက်မှာအခုကအဲ့ဒီမှာစစ်ကောင်စီကစီးကထိုးလာနေပြီဆိုတော့ဒီနေ့ဒီချိန်မှာကိုအချင်းချင်းအကြားအဲ့ဒီလုံနဲ့ပွတ်တိုက်ပြီးတော့စီးရဲအရာလုတ်နေရမယ့်အချိန်လုံးဝမဟုတ်ဘူးကိုဒေတာတီတီကနေစစ်ကောင်စီကိုတိုက်ထုတ်ဖို့အချိန်ဖြစ်ပါတယ်အဲ့ဒါကပြင်ပကနေဝင်လာမဲ့ရန်သူပေါ့ကိုအထက်ထဲမှာကိုအခုချင်းပြည်ချင်းလန်းထဲမှာလေရှိနေသေးတယ်အဲ့ဒါတွေကိုကျွန်တော်တို့ဘယ်လိုလုပ်ရမလဲအဲ့ဒါတွေကိုကျွန်တော်တို့တိုက်ဖို့ရှိသေးတယ်ကျွန်တော်တို့ဥတီချက်ကပါလေကျွန်တော်တို့ဥတီချက်ကပါလေဆိုတာဒီနေ့ဒီချိန်မှာကိုအဖွဲ့အစည်းတိုင်းပြန်စဉ်းစားဖို့လိုတယ်ဘုံရန်သူကိုကျွန်တော်တို့အားလုံးဘယ်လိုတိုက်ထုတ်ရမလဲအဲ့ဒါပဲစဉ်းစားတဲ့အချိန်ကိုဒေတာကိုအဖွဲ့အစည်းဒီကြကပြဿနာဘေးချိတ်လိုက်အောင်နောင်လာမဲ့ဟာနောင်ခွာရေးနိုင်ငံရေးရ
မရှင်းလို့ရတာမဟုတ်ဘူးဒီနေ့ကကျွန်တော်တို့ကတခြားတိုင်းသားတွေနဲ့တခြားလူမျိုးခြားတွေနဲ့ပြဿနာမဟုတ်ပဲကိုယ်အချင်းချင်းတည်းကပြဿနာလုပ်နေတာကအင်မတန်မှရှစ်စရာကောင်းပါတယ် line body တင်လိုက်ဟိုဟာပြောလိုက်အတင်းအဖင်းပြောလိုက်ဆိုတဲ့ဟာကျွန်တော်တို့စိတ်ဓာတ်တွေချင်းဒီရဲ့စိတ်ဓာတ်တွေကတကယ်လူမျိုးကြီးစိတ်ဓာတ်လားကျွန်တော်တို့စိတ်ဓာတ်တွေကတော်တော်လေးရှစ်စရာကောင်းပါတယ်အဲ့ဒါကြောင့်အဲ့ဒါဒီကိုကျွန်တော်အနေနဲ့တော့အချင်းချင်းကြားပွတ်တိုက်မှုတွေစီးရဲနေဖြစ်ရှင်းနေတာတွေရလိုက်ကိုယ့်အကုန်အများတိဆောက်အဓိကဘုံရန်သူကိုတိုက်ထုတ်အဲ့ဒီအချင်းပဲဖြစ်တယ်။နှစ်ဖြန်တစ်ဖက်ခါကြုံရတော့မယ့်ဟာကိုအထက်ထက်ကအဲ့ဒါလိုပြဿနာလုပ်နေရင်ချင်းလဲမပြောနဲ့ချင်းအမျိုးသားရေးတဖြည်းဖြည်းချင်းနဲ့လုံပါတော့မှာပေါ့အားလုံးတိကျမှာပေါ့အဲ့ဒါဒီတတိထားရအောင်လုပ်ပဲကျွန်တော်အဲ့လိုပဲအားလုံးခြုံပြီးတော့ဟိုတစ်ဖွဲ့ချင်းအနေထားဒီကိုမပြောတော့ပဲနဲ့အားလုံးခြုံပြီးတော့ပဲကျွန်တော်ပြောကျေးဇူးတင်တယ်ဟုတ်ကဲ့အခုထက်တော်တော်လေးပြည့်စုံတယ်အားရကျင်တတ်စရာကောင်းပါတယ်အဲ့တဲ့တဲနဲ့မှတခုလေးကျွန်တော်စိတ်ထဲနဲ့မှထွက်လာတဲ့မေးခွန်းလေးတခုရှိတယ်ကျွန်တော်တို့ဒီမော်ပီကိစ္စတုန်းကတော့ကျွန်တော်တို့အားလုံးဒီကျွန်တော်တို့ CNA ပါဝင်တပ်ပေါင်းစုကနေမှကျွန်တော်တို့ဝိုင်းပြီးမှတိုက်ထုတ်နိုင်ခဲ့တယ်ဒါပေမဲ့အခုကျွန်တော်တို့ဒီတစ်ခေါက်ကတောင်ပိုင်းကျွန်တော်တို့ပြောရမယ်ဆိုတော့ CB ထိန်းချုပ်နယ်မြေဘက်ကိုသူတို့ထိုးစစ်ဝင်လာဖို့ရန်အတွက်သူတို့ပြင်ဆင်နေတဲ့ခါကြတော့ဒီပွင့်လင်းရာဒီရောက်လို့ရှိရင်တော့ဒါသူတို့ဝင်လာမဲ့အနေထားမှာရှိနေတာကိုကျွန်တော်တို့မြင်သိနေရတယ်အဲ့ဒီခါမှာဒါ CB ဘက်ကနေမှပြောနေကြစကားအတိုင်းပဲဒါ Children Council တွေကျွန်တော်တို့တောင်ပိုင်းမှာသူတို့နေစရာမလိုဘူးစကားစားလည်းမရှိတော့ဘူးအကုန်လုံးသူ့နေရာကိုပြန်มาဆိုပြီးမှအမြဲတမ်းသူတို့ line board တွေမှာထအော်နေကြတယ်လေကျွန်တော်တို့အမြဲတမ်းကြုံတွေ့နေရတဲ့ခါမှာတကယ်လို့ဒါကျွန်တော်တို့ဒီ complex mindat မတူဘက်ကိုသူတို့အလုံးရင်းနဲ့ထိုးစစ်ဝင်လာပြီဆိုရင်ကျွန်တော်တို့ CC တပ်ပေါင်းစုအနေနဲ့ဒါကျွန်တော်တို့ဘယ်လိုပြင်ဆင်ထားပါတယ်လဲသူတို့ ਨੇ ပူးပေါင်းဆောင်ရွက်မှုရှိနိုင်မလားအဲ့ဒီအနေထားလေးတွေကိုအနည်းငယ်ဒါပြောပြလို့ရရင်ထပ်ပြီးမှပြောစီချင်ပါတယ်ထက်ကိုဟုတ်ကဲ့ရှိတာပေါ့အဲ့ဒါတွေဖြစ်စေချင်လို့တာကျွန်တော်တို့ကနီလန်ပေါင်းစုံနဲ့အခုအချင်းချင်းကြားပြဿနာဖြေရှင်းနိုင်ရေးကိုအခုဒီဒေါက်တာရိုဒင်းငါတို့စူးစမ်းမှုပေါ့မီဇိုရမ် advocacy team ဆိုပြီးတော့လုပ်ပြီးတော့တစ်ဖက်ပြန်ပေါင်းစည်းနိုင်ရေးပြီးတော့နိုင်ရေးကိုဦးတည်ပြီးတော့ဘယ်လိုဖြစ်ဖြစ်ကိုယ့်အနေထားကိုထားလိုက်အောင်ဆိုပြီးတော့ CNC ဆိုပြီးတော့ချင်းမျိုးသားကောင်စီဟုတ်တယ်အဲ့ဒီမှာအတူတူနေမယ်အဲ့ဒီလိုပြန်လဲပေါင်းစည်းမယ်ဆိုတော့ဒီ advocacy team for group for peace ဆိုပြီးတော့လုပ်ဖြစ်ပါတယ်မှဆိုရင်တော့ဒါပေမဲ့ဒီနေ့ဒီချိန်မှာကတော့အဲ့ဓာတွေမဖြစ်သေးရင်လေအဲ့ဓာတွေကိုဘယ်လိုတိုက်ထုတ်နိုင်မလဲဆိုတဲ့ဟာကရှိတော့ဒါကစီရေးအရာအဲ့ဒါလို့ကျွန်တော်တို့ကပေါင်းပြီးတော့လုပ်ရမယ့်ဟာဖြစ်တယ်ဘေးနေရာမဆိုကျွန်တော်တို့ကကိုယ့်အနေအထားကိုကြည့်ပြီးတော့အဲ့ဓာတွေဘုံကြံသူကိုတိုက်ထုတ်ဖို့တော့အမြဲတမ်းအဆင်သင့်ဖြစ်ပါတယ်လို့ပဲကျွန်တော်ဖြေရှင်းတယ်ဟုတ်ကဲ့